ှိသမျှပတ်စံတွေပုံပေးအုပ်ယုတ်စားဖို့တမလောက်တာကကုံစင်းနှုတ် Come on ရှိရှိသမျှစီးစိမ်တွေပုံပေးအုပ် Come on မမဆပ်ဖို့ဒုက္ခရောက်တာကုံစင်းနှုတ် Hey ခင်မကောင်းရတဲ့တဲ့လောဘသားတွေမနဲ့ Yeah မပြောချင်ပေမဲ့လဲပြောရတော့မှာပဲ Okay ခင်မကောင်းရတဲ့တဲ့လောဘသားတွေမနဲ့မပြောချင်ပေမဲ့လဲပြောရတော့မှာပဲ Okay စံစည်းကြားလိုက်တာနဲ့အမလေးငါသွေးတက်စီစင်းမေးလိုက်တာနဲ့အမလေးငါသွေးတက်ကျုပ်နဲ့ပြန်ပဲသူနိုင်အလုံးစုံတို့ထိုင်ကျုပ်နဲ့ပြန်ပဲသူနိုင်အလုံးစုံတို့ထိုင်ချက်သားဝက်သားပါဇက်ပိတ်ထားကစွန်းရွက်နဲ့စားယေချက်သားဝက်သားပါဇက်ပိတ်ထားကစွန်းရွက်နဲ့စားဒီတပတ်စာဟင်းလျာများစင်ရင်မက်ကထားတလာလုံးစာဟင်းလျာများစင်ရင်မက်ကထားတင်းကုန်နေတင်းလာငပိရတို့စရာအင်္ဂါဗုဒ္ဓဟူပဲရုပ်စီစားလူချက်သားပရေတောက်ကြဆံမြောက်ပြုတ်လိုက်ပါစေမာဈေးမသွားရေသားပိုင်းမောင်အိမ်မယ်ဗျာနဲနဲ့ပြောမယ်ဗျာလူမှုကွန်ရက်စာမျက်နှာနဲနဲ့ပြောမယ်ဗျာရှာမရှာတဲ့ဒုပိတာဖေးဆုံးဆရာကြီးများရှာမရှာတဲ့ဒုပိတာဖေးဆုံးဆရာကြီးများဝေဘန်ကြီးတွေများသောခွဲကဘာကြီးပြသွားမယ်ချက်ဘူးကလိပ်ဖြစ်သွားတကုလူဟစ်လာဝေဘန်ကြီးတွေများသောခွဲကဘာကြီးပြသွားမယ်ချက်ဘူးကလိပ်ဖြစ်သွားတကုလူဟစ်လာနိုင်ငံရေးကြောင့်ပြောရင်လည်း Facebook ပေါ်မှာဆဲလူပညာပြောပြန်ရင်လည်း comment ထဲမှာဆဲစီးပွားရေးကြောင့်ပြောတော့လည်းချက်ပုတ်တက်တီလာပြီးဆဲမေးလဲဆဲငါလဲဆဲဆဆရကပဲဘာကပြောဝင်ပြီးဆဲဆဆရကပဲမေးလဲဆဲငါလဲဆဲဆဆရကပဲဆဆရကဆိုတာကဘာပြောတာလဲကွာဆဆရကဆိုတာကဘာပြောတာလဲကွာနိုင်မှုနိုင်ပြီမရင်အောင်စာလုံးကတော့ဆောင်စာလီရောက်ကကြီးကဆရာကြီးတဲ့ကွာလိမ့်ပြီတိပြီမောင်အားရှိဆောင်ဆရာကြီးရပ်ပြီရပ်ပြီမောင်အားရှိဆောင်ဆရာကြီးစံပြတဲ့ဘန်းစကားတဲ့ကွယ်နောက်ဆုံးပေါ်ချတိမြသုံးတဲ့ဘန်းစကားပြောပုံကစံပြတဲ့ဘန်းစကားတဲ့ကွယ်နောက်ဆုံးပေါ်ချတိမြသုံးတဲ့ဘန်းစကားကိုကြီးကိုကြီးကိုကြီးကနေတုတ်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 ကွိမာကြီးမာကြီးမာကြီးကနေအတုတ်ကောက်ကမွိမွိတဲဟောပါလားငါကောင်ရတင်းမေးပါအောင်ဟာတို့လည်းအဲ့လိုပြောတဲ့ချင်းလို့တင်းမေးပါအောင်ဟာညီလေးညီလေးညီလေးကနေတပြည့်ပြည့်နဲ့ညိညိခလေးခလေးခလေးကနေအမြန်ပြောရခေဟေးဟုတ်တယ်ဟုတ်ကွာတွေ့မှုပါအွန်လိုင်းပေါ်မှာဗျသူစကားမားတယ်ဗျတပ်ပုံမှန်မှန်ကြသက်ပုံမားတွေထွင်ရည်တယ်ငါတော့ရင်လေးတယ်စကားအမထွင်ပြောကြငါတော့ရင်မောပါသက်ပုံမားတွေထွင်ရည်တယ်ငါတော့ရင်လေးတယ်စကားအမထွင်ပြောကြငါတော့ရင်မောပါထွင်ရင်ထွင်ရင်နောက်တော့ွယ်မူရင်ပြောက်တော့မယ်မြန်မာစကားမြန်မာမသိတောက်တွန်းနေပါပြီနောက်ရင်ပြောင်ရင်နောက်တော့ွယ်မူရင်ပြောက်တော့မယ်မြန်မာစကားမြန်မာလွဲ့တောက်တွန်းနေတာပဲရှင်နေရှိသမျှပုံအောင်ပြီးတော့ပြန်ပြောလိုက်တော့မှာမရည်ချင်းမှုတွေဘယောက်ကုန်ပြီတော့ထိန်းကြပါအောင်တိန်းကြပါအောင်ပြုစုပြုထောင်အောင်လောကဘာသာရှေ့ကျောက်တရားဘယ်ရောက်သွားပြီတော့ထိန်းကြပါအောင်တိန်းကြပါအောင်လက်ရှာကြပါအောင်ဒီနေ့ခေတ်ရဲ့လူပညာကောင်းကြသေးလားဗျာနာမည်ကြီးရင်ပြီးတော့လားမိန်းကလေးတွေများ live လေးလုံးလူများလာရအပေါ်ကျဲသည်ဖြုတ်ဖြုတ်ဦးလေးကြီးတွေဝင်မကြတဲ့ကော်တဲ့သမီးလုံးတော့မယူရှုံးကြီးချွတ်ပြမယ်ဘာဆိုင်လို့လဲကွယ်မယူရှုံးကြီးချွတ်ပြမယ်ဘာဆိုင်လို့လဲကွယ်နိုင်ကျင်နာလာချွတ်ချင်နာလာလုံးဝမကွဲပြနိုင်ကျင်နာလာချွတ်ချင်နာလာလုံးဝမကွဲပြမျက်စိတွေဖွင့်နာတွေရှင်းရေအောင်ကြီးတွေပွင့်မျက်စိတွေဖွင့်နာတွေရှင်းရေအောင်ကြီးတွေပွင့်မျက်စိလမ်းကြောင်းရင်းနဲ့မကောက်အားလုံးဖေဟောက်လောက်မျက်စိလမ်းကြောင်းရင်းနဲ့မကောက်အားလုံးဖေဟောက်လောက်ရေကူးကန်နေစင်းသွားတယ်ဖေတုံးလုံးကြီးကွယ်ရေကူးကန်နေစင်းသွားတယ်ဖေတုံးလုံးကြီးကွယ်ဖေတုံးလုံးကြီးခက်လန့်လန့် Facebook ပေါ်မှာပြန်အားဖေတုံးလုံးကြီးခက်လန့်လန့် Facebook ပေါ်မှာပြန်ရှင်နေရှိသမျှပုံအောင်ပြီးတော့ပြန်ပြောလိုက်တော့မှာအပြူသဘောလေးမှသူသဘောမပြေးပဲခံစားနာစင်ပါရှင်နေရှိသမျှပုံအောင်ပြီးတော့ပြန်ပြောလိုက်တော့မှာအပြူသဘောလေးမှသူသဘောမပြေးပဲခံစားနာစင်ပါဟေးအောင်စောက်ဖို့ဒီနောက်တော့ကုန်စင်းလုံးကြောင့်ပြောရအောင်မင်းကဘာလို့အဖွဲလုံးမှာတဲ့ပြောမယ်မင်းကအချာဆုံးမရည်ရတဲ့ပြက်လုံးနေတဲ့တညာလုံးကောင်းဟေးအာလူခမရကဖုတ်ချီသူများကြောင့်အပြစ်ရှာလိုင်းပေါ်မှာစွန့်ပြီးကီးဘုံးနဲ့ဖိုက်တာလုံးအပြင်မှာတော့ကျွတ်စကီဟောတယ်လို့ခောက်ကြည့်လိုက်ခေါင်းထဲမှာအလွတ်ကြီးဘဲကောင်းလဲအောပါအောပါကမင်းလား
minga chota nga ga mina ainu pyo do min nga ko tin la nga pyo da shin la ko ha ko sin sa ko ga dabu min le na bu tu ro ba da chot pya da min a bu ma pa u myet long ga kho do ong naw ga cha du ta na yu lo nga kho yi min a pya thu pya ha o min a alu la hey yo do ba ma ja ta kho pho ja gao ji myaw ji cha pu ni a chong lo ma mo nei ro ni gao ji